ူဆော့ကိုတနေ့တစ်လုံးမှန်မှန်တက်သွားရင်အမျိုးသမီးတွေလက်ဆင်ခံစားရတဲ့ဝေဒနာတွေကြောက်စရာမလိုတော့ဘဲအသားရည်နုပြူဆူပြေပြီးပန်းလေးကိုလမ်းစမ်းလက်ပနေမှာပါအားလုံးမင်္ဂလာပါရှင်ဒေါက်တာမြန်မာကျန်းမာရေး website ရဲ့စေချောသက်တို့သိစေဖို့ကဏ္ဍအနေနဲ့လှိုင်းစွာကြိုဆိုပါရစေ။ဒီမရီရဲ့ဒီနေ့ကဏ္ဍကိုကိုကြီးပံမိုးပေးထားကတော့ eposoft မှာဖြစ်ပါတယ်။စေချောသက်အရွယ်မှာကြုံတွေ့ရနိုင်တဲ့ကျန်းမာရေးဆိုင်ရာဒီကောင်းစရာတွေကိုဒီတစ်ပတ်မှာရှင်းလင်းဖြေကြားပေးပြီးတော့ဆွေးနွေးသွားပြီးမယ့်ဆရာကြီးကတော့တာဖွာနယ်မီရဲ့အထူးဆရာဝန်ကြီးတွဲဖက်ပမောက္ခဒေါက်တာဦးစိုးလင်မဖြစ်ပါရစေ။ကျေးဇူးမင်္ဂလာပါရှင်မင်္ဂလာပါဟုတ်ကဲ့သမီးတို့ဒီတစ်ပတ်မှာဆိုရင်ပေါ့နော်အပြုပေါ်ဝင်ချိန်နဲ့ပတ်သက်ပြီးတော့မေးမြန်းသွားချင်ပါတယ်ဟုတ်ကဲ့တမအခုပထမအဦးဆုံးအနေနဲ့ပေါ့နော်အပြူပေါ်ဝင်ချိန်ကဘယ်အသက်ရွယ်လောက်မှစပြီးဖြစ်တာလဲဆိုတာသိချင်ပါတယ်ဆရာကြီး တော့မိန်းကလေးတယောက်မွေးဖွားလာတယ်နော်ကလေးဘဝမှာတော့မိန်းကလေးတွေကတူတူပဲပေါ့နော်အဲဒီမိန်းကလေးတယောက်ကနော်စပြီးတော့နော်သူ့ရဲ့ဘဝမှာကြီးမားသောသောပြောင်းလဲတစ်ခုနဲ့ရင်ဆိုင်ရတဲ့အချိန်လေးတစ်ခုရှိတယ်နော်အဲ့ဒီအချိန်ကိုဆရာတို့ကအပြူပေါ်ဝင်တယ်နော်ဒါပေမဲ့အပြူပေါ့နော်မီးကောင်ပေါ့လို့ပြောကြတာပေါ့နော်အဲ့တော့သူကအဲ့ဒီအချိန်ကနေစပြီးတော့သူကကလေးမဟုတ်တော့ဘူးအဲတကယ့်ကိုလူကြီးတယောက်စပြီးတော့ဖြစ်လာတဲ့အချိန်နော်ပြောရမယ်ဆိုမိန်းကလေးတယောက်ရဲ့တကယ့်နော်တဘာဝကြီးကနေပြီးတော့ပြေးလိုက်တဲ့တာဝန်ကိုထမ်းဆောင်ဖို့အစဉ်သင့်ဖြစ်လာတဲ့အချိန်ကိုပြောရမှာပေါ့နော်အဲ့ဒီအချိန်ကနော်အဲသမီးကနာမိတယ်ဘယ်အချိန်နေမှစဖြစ်လဲဆိုတော့တယောက်တယောက်မတူကြဘူးနော်မတူဘူးဆိုတော့အဲ့တော့အဲပြန်ပြချင်းအဖြစ်ရတော့ဆရာတို့ကအသက်17နှစ်နဲ့15နှစ်ကြာတဲ့မှာဒီဖြစ်စဉ်တွေအကုန်ဖြစ်တာပေါ့နော်အဲ့တော့သူကအဲ့ဒီတည်းမှာမှပြန်ပြပြောရမယ်ဆိုလို့ရှိရင်73နှစ်ပတ်ဝန်းကျင်တော့မှာအဲဒီမှာအပြူပေါ်တယောက်ကောင်းပြီးပြည့်စုံနေလို့ပြောကြတယ်ဒါပေမဲ့အဲ့လိုပေါ့တယောက်နဲ့တယောက်တဏီယာနဲ့တဏီယာမိသားစုတစုမတူကြဘူးအဲ့တော့သူကြီးပြင်းလာတဲ့အတိုင်းဝိုင်းနောက်ပြီးလို့ရှိရင်အဲမိဘမျိုးရိုးရဲတော့သူစားတဲ့အစားအသောက်တွေပတ်ဝန်းကျင်စားတဲ့ပုံမှာမူတည်ပြီးတော့ဒါလေးတွေဟာအဲအတူရှော့တွေရှိနိုင်တယ်လို့ပြောကြပါโอเคมาไอ้ไอ้ลูกชิ้นนี้มาก็ขนาดโมบายสายยาดิไส้ป้วนสายยาดิบลูเปียงแล้วหมู่ดิตึกจนอะไรมาเลยเสียอ่าหุดตอกคุณน่ะเสียเปียวพี่ดิเนาะกะลีพวกมาโรก็รอตัวซ่อแมกะซ้าแมเปียวแมป้าแมเนาะดาเว้ยตู้เยขนาดกูอ่ะเลยฮะยอกจ้าลีเนี่ยเม็งลีสร้าอี้หญีวิทาลุดาอวิสาวิทาลุดามันก็อดุดุเว้ยบ่เนาะดาใบแมเอไอ้ลีอเปียงแล้วฉิ่งยอกลาไปสรุษินเนาะยอกจ้าลีอ่ะเลยยอกจ้าลีปုံซันเม็งลีอ่ะเลยตะเก้เม็งไม่เปียวลีเตี่ยวปုံซันลงว่าเปียงถั่วตัวละบ่เออเออประมาณสูงเนี่ยอติตาสูงเปียงเลยอ่ะเนาะหยอกจานนี่เนี่ยเม็งนี่ซะอูดูเว้ยส่อกะซาเนี่ยนี่เม็งนี่อ่ะยุติยะอะยะจิฉี่ถั่วละหยอกจานนี่อ่ะปู่จั่นแกไอ้เนี่ยนี่พี่โดมาฉี่ยุงนี่ไม่กล้าอูตัวตะพี้ๆเนี่ยเอตู้เนี่ยขันนากูมาเนาะอสีนี่ย้าละบ่อสีเนี่ยแหละตะโกร้องย้าละบ่อูตู้เนี่ยนี่เนี่ยตู้ยุยพี่ย้าละประมาณเย็นกะลีดิฮะตีนกะลีดิอะไรนี่เนี่ยพ้องละมั้ยเนาะตาลีเนี่ยเย็นเนี่ยปู่พี่ช้อละมั้ยเนาะสะบีนี่ฮะฉี่ไปแล้วตะไคนูญแย่ละมั้ยအတန်လေးတွေပြောင်းလဲလာမယ်เนาะဒါတော့ပြီးလို့ရှိရင်တัวအမွှေးမြင်လေးပေါက်လာတာပေါ့เนาะဂျိုင်းမွှေးတွေစီးကုန်မွှေးတွေเนาะအဲ့ဒါတွေပေါက်လာမယ်เนาะအဲအဲ့ဒီဟာနေပြီးတော့မှနောက်ဆုံးတကယ်ပြီးပြည့်စုံတဲ့အဲဒီအပြူဖြစ်ပြီးလို့เนาะတကယ်ကိုကြေညာလိုက်တာတော့ဗါလဲဆိုရာတီသွေးတွေဆင်းလာတော့เนาะအဲ့ဒီရာတီသွေးဆင်းပြီဆိုရင်တော့အတိတ်ပဲอ่ะသူอ่ะတကယ်ကိုဟာပြူကြီးတယောက်ဖြစ်သွားပြီမင်းမပြူကြီးတယောက်ဖြစ်သွားပြီပေါ့เนาะဟိုကလေးဘဝလုံးဝမဟုတ်တော့เนาะไอ้ตะบัวก็บาเลยสิตูหาမျိုးปัวเองอ่ะดิโกลงปี้ๆส่งลูกตู้เนี่ยตะแกตะบาวะไปยัดท่าได้ตาทมีลีดิโมยได้เหรอมั้ยสู้มวยไหนเนี่ยอยู่ยောက်ไปลูกเปล่าไหนน่ะบ่เนาะไอ้เฉยมาคุณน่ะบ่ขานากูมาไล่คุณน่ะลูกอเปียงลีดิจี้เจ๋ซงอเปียงลีดิผิดตะลูกเว้ยสိတ်มันแลอเปียงลีดิผิดดิสိတ်ก็เลยโหยังတော့เงินๆတော့ก็เปาะแม้ป้าแม้กะซ้าแม้ฮะยောက်จ้าลีเนี่ยแหละเสร็จเดจောက်เลยสว่าบ่ไม่ရှိอูနော်တယောက်နဲ့တယောက်ဟာဘောလုံးကံပဲတိလာတိခိုင်မိန်းကလေးရလေဘောလုံးကံပါပဲနော်နှစ်ပန်းလုံးကြီးလည်းလုံးပဲဟာအဲ့လိုမျိုးစုံကြီးလုတ်ရနေပြီးတော့စပြီးတော့အဲ့လိုပေါ့ပြောင်းလဲလာတဲ့အချိန်မှာသူတို့ရဲ့စိတ်နေစိတ်ထားလေးစပြီးပြောင်းလဲလာတယ်အဲ့ဒါပါလေဆိုအရင်တော့မရှက်တဲ့ယောက်ျားလေးတွေကိုသူကအရှက်လာတယ်နေနော်ရှက်လာတယ်အဲနောက်ပြီးလို့ရှိရင်အဲပတ်ဝန်းကျင်ကိုလည်းသူကအရင်တော့သူစိတ်ဝင်စားဘူးနော်သူကအာသူကသူစော့မယ်ကစားမယ်စားမယ်တောက်မယ်ပဲအခုကျတော့အဲ့လိုမဟုတ်တော့ဘူးဟာစိတ်ဝင်စားလာတယ်စိတ်ဝင်စားလာတယ်เนาะစိတ်ဝင်စားတဲ့အခါကျရင်လည်းသူကစန့်ကျင်ဘက်เนาะအဲလိန်ကြီးပဲပို့ပြီးစိတ်ဝင်စားတာဒါပေမဲ့အဲ့ဒီစိတ်ဝင်စားတာကိုလည်းသူများတွေအဲမသိအောင်လည်းသူကဖုံးထားသေးတယ်เนาะထူးထူးဆန်းဆန်းလေးတွေပေါ့เนาะနောက်ပြီးတော့စိတ်ကလည်းတိတ်လှုပ်ရှားတတ်တယ်เนาะရင်ခုန်တတ်တယ်နောက်ပြီးတော့အဲအဲ့ဒီအရွယ်လေးကိုเนาะဒီအရွယ်တင့်တင့်တို့အရွယ်ပေါ့ဟုတ်တော့လားဒီခါကျရင်ဟာတိတ်ရွယ်လေးเนาะလှုပ်တာတော့မှအဲသူကခါလေးဆပြီးငိုရင်ငိုမယ်ရင်ရင်မယ်ဟုတ်တော့မလားတကယ်ကိုຫນွေဦးရဲ့လေယူးလေးလိုပဲသူရဲ့
เนาะสิกก็ยังเปียงเลยเหมือนน่ะเนาะแต่คราวเจ้าอ๋อยังเปียวเลยคราวเจ้ายังสิ้นยึดเลยเนาะสิกหลุชาหมู่ดิยินคงเนาะหลุชาได้ตึกมาเลยเนาะอติซันนี่ตุซันตัดขึ้นเลยเนาะเนาะบลูชินไอ้ดูจีตุมาริเปียวสกายได้ไอ้เฉยๆแต่คราวเจ้าตึกพี่แล้วน้ําไม่ถ่อมเลยตุหลุชินอ่ะเลยซะหลุตัดลาพี่นะตุหลุหาမျိုးนี้ป่ะเนาะเออစိတ်မှာလည်းအများကြီးပြောင်းလဲနေဖြစ်တယ်เนาะနောက်တူရေ तू ဟာလည်း तू များကြီးကိုစိတ်ဝင်စားတယ်လို့ तू ကိုလည်းလို့ပေါ့စန့်ကျင်ပဲလေးเนี่ยစိတ်ဝင်စားတာ哦 तू อ่ะကြိုက်တာကြိုက်လာတယ်အဲ့လိုစိတ်ဝင်စားလာအောင်လဲ तू อ่ะနှီးမျိုးစုံနေပေါ့ तू ကို तू ဟာလှအောင်ပို့ပြီးတော့လူတွေကြားထဲမှာပေါ်လွင်အောင်အဲစပ်ပြီးအဲ့လိုကြိုးစားလာတာတွေ့ရတယ်เนาะအဲ့တော့ပြောင်းလဲတွေကအများကြီးပါပဲเนาะတကယ်ကိုစိတ်ရောခန္ဓာကိုယ်ရောเนาะပြောင်းလဲသွားလိုက်တာမှအရင်တော့ကเนาะကလေးလေးเนาะမိန်းကလေးတယောက်နဲ့အခုနော်အဲဖြစ်လာတဲ့နော်မိမပြူလေးတယောက်ပါတကယ်ကိုနှက်ရေကန်နဲ့ပြစ်ချလိုက်တဲ့အတိုင်းလုံးဝဟိုနော်ပြောင်းလဲသွားတာပါမှတ်ကမမှတ်မိနိုင်လောက်အောင်ပြောင်းလဲသွားတာမျိုးတွေတွေ့ရဟုတ်ကဲ့ပါဆရာအဲ့ဒီအချိန်မှာဒါအရေးကြီးဆုံးပြောင်းလဲမှုကြီးအချိန်ပေါ့နော်အဲ့တော့ဒါကတော့ဆရာကြီးပြောတာဒါပုံမှန်ဒီဆဲကျော်သက်လေးတွေမိခေါင်ပေါက်အရွယ်လေးတွေပြောင်းလဲလာရဲ့ဖြစ်စဉ်ပေါ့နော်ဆရာကြီးပြောတယောက်နဲ့တယောက်ပြူပေါ်ဝင်ချင်ရလဲမတူဘူးအဲ့တော့ပြူပေါ်ဝင်ချင်နောက်ကျတဲ့သူတွေလည်းရှိတာတွေ့ရတယ်ပေါ့နော်အဲ့ဒါကြတော့ဘာကြောင့်ဖြစ်တာလဲဆရာကြီးเออဟုတ်တာပေါ့เนาะအဲ့တော့မိန်းကလေးကြီးကြီးပြင်းလာတယ်ကြီးပြင်းလာတော့တငယ်ချင်းတွေကအပြူဖြစ်နေပြီဟောတော့မလားဟာ तू อ่ะဘုရားဒီကလေးဘွားမှာကြံခဲ့တာ तू များကြီးအရန်ပြောင်းတဲ့အချိန်မှာ तू မပြောင်းလဲသွားပဲ ਨੇ ဟုတ်တချို့တို့လို့ရှိရင်အဲ့ကလေးပုံလေးပဲဆက်ပြီးရှိနေမယ်เนาะတချို့ကြောက်ရဲဟာလူကြီးအဲ့လိုပေါ့အပြူကြီးပုံတော့ဖြစ်လာပြီမယ်ရာစီမလာဘူးစသဖြင့်အဲ့လိုမျိုးတွေเนาะနောက်ကျနေတွေ့ရတတ်တယ်เนาะတွေ့တဲ့အခါကျရင်เนาะအဲကျွန်တော်ကဘာကိုကြည့်ရလဲဆိုတော့ตุ้มอ่ะไอ้ลูกบ่หูมุนาเสียบอกเลยขันธ์กูเนี่ยอปางเล่ดิบ่เนาะเอออ่ะเสียบอก secondary sex character โหเลยขอเลยเนาะเออมายีนเล่ดิตีนเล่ดิพ่นမျိုးลาราโหเนาะไอ้ลูกแม้มาปีตะเนี่ยปုံမျိုးผิดอ่ะเนาะไอ้อะမျိုးผิดลาเยดาเนี่ยเนาะยาดีเว้ยไม่ลาราล่ะดาหมูไอ้ห่ากูผิดไม่ลาราล่ะบ่เนาะตะคายปุ๊บๆตีๆนี่ไอ้ลูกเว้ยกะเลบัวมาจั่นแก่ล่ะดาမျိုးนี่บาติชาจี้บ่เลยหลูเลยเนาะเออไอ้ตะเกรังเสียบลูกดิอายาซงตุ้ยหาราก็เนาะเอ้ตัวအခါကျလို့ရှိရင်ခုနလေပေါ့ဟိုပုံမှန်အဖြစ်ရတော့နော်ခုနဆရာပြောသလိုပဲ17နှစ်နဲ့15နှစ်ကြားထဲမှာနော်ဒါတွေကအကုန်လုံးပြီးပြည့်စုံတာပဲဒါပေမဲ့တချို့ကြတော့နည်းနည်းနောက်ကျနေတာရှိတယ်နော်ဘာယောဂမှလည်းမရှိဘူးဘာကြောင့်မှလည်းမသိပဲနဲ့အဲ့လိုတွေနောက်ကျတဲ့မိန်းကလေးတော့ရှိတတ်တယ်နော်အခါကျရင်ဟာမိဘတွေအရမ်းစိတ်တွေပူပြီးတော့အဲ့လိုလာပြီးတော့အဲ့လိုအဲဆရာတန်မြင်တာတွေရှိတယ်အဲ့ခါကျရင်တော့ဆရာတို့ဟာလိုက်ရှာရတာပေါ့လေသူကဘာကြောင့်မလို့အဲဒီလိုမျိုးဖြစ်ရတာလဲအဲ့တော့အကြောင်းရင်းတွေတော့ရှိတယ်နော်အဲဥပမာဆိုလို့ရှိရင်မိန်းကလေးတယောက်ဟာဟုတ်တယ်မလားမိမပီပီတတ်တာအဲ့လိုမိမပြူကြီးတယောက်ဖြစ်လာဖို့ဆိုရင်သူ့ရဲ့အဲမျိုးဗီဇပေါ့နော်မျိုးဗီဇကလည်း XX လို့ခေါ်တယ်နော်မိန်းကလေးတယောက်မှာနော် XX နှလုံးပါမှတာလေတကယ်ကိုမိမပီပီတတ်တာဖြစ်မှာမျိုးဗီဇနော်တချို့မိန်းကလေးတွေကြတော့အဲ့ဒီမျိုးဗီဇမှာဟိုမှားယွင်းတာတွေရှိတယ်နော်အဲ့ဒါ 45XO လို့ခေါ်တာပေါ့ဆရာတို့စေပညာအဖြစ်ဆိုလို့ရှိရင်အဲ့တော့ XO ဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုရင် X ကတစ်လုံးပဲပါတာခရိုမိုဆိုမ်ဆိုတဲ့ကနမျိုးဗီဇာ46ခုပါအမှာအဲ့တော့သူ့စီမှာတလုံးယော့နေတာအဲ့ယော့တဲ့လုံးကလည်း X ဆိုတဲ့တကယ်မိမဖြစ်ရမယ်အဲမျိုးဗီဇာလေးဖြစ်တယ်အဲ့ဒီတစ်ခုမပါတာမပါတဲ့ခါကျတော့အဲ့မှာအကြီးအကျယ်ဆုံးကနအပြောင်းလဲတွေဖြစ်ဖို့အတွက်သူ့မှာနော်အဲသူ့ရဲ့မျိုးဗီဇာမှာဟိုကချုပ်ရင်းနေတာကြီးတွေ့ရတယ်အပြောင်းဝင်လာတဲ့ပတ်သက်ပြီးရောဆရာကြီးဘယ်အသက်ရွယ်ဒီမိဘတွေကကလေးကိုစောင့်ကြည့်တက်မှာလဲဆရာကြီးဘယ်အသက်ရွယ်ရောက်တဲ့အထိအပြောင်းမဝင်သေးဘူးဆိုရင်ဆရာဝန်နဲ့ပြတ်တက်တက်မှာလဲဆရာကြီးဟုတ်ပြီဆရာကခုနပြောခဲ့တယ်လေနော်ဒီအပြူပေါ်ဝင်နေဆိုတာအသက်17နှစ်နဲ့15နှစ်ကြားထဲမှာသူကအပြူပေါ်ဝင်တာဟုတ်အဲ့တော့အဲ့မှာလည်းနှစ်ပိုင်းပါတယ်နော်တစ်ပိုင်းကပါလဲဆိုလို့ရှိရင်နော်ခန္ဓာကိုယ်ရဲ့အပြောင်းအလဲတွေပေါ့နော်အဲ secondary sex characteristic လို့ခေါ်တယ်နော်ဟုတ်တယ်မလားသူကအဲရင်းနေတင်းနေဖွင့်မျိုးလာတာနော်မိမပီပီတတ်တာပုံစံဖြစ်လာတာအဲ့ဒီဟာမျိုးတွေလုံးဝမဖြစ်ဘူးနော်မဖြစ်ဘဲနဲ့ကဲခလေးပုံလေးပဲဆက်ပြီးတော့ဖြစ်နေတယ်ဆိုလို့ရှိရင်အဲ့တဲ့14နှစ်ပေါ့14နှစ်ပြည့်တဲ့အထိမှအဲ့လိုမဖြစ်လာဘူးဆိုရင်တော့အဲ့ဒီအချိန်မှဆရာဝန်ပြဖို့လိုပြီ။ဘာကြောင့်လဲဆိုတော့အဲခုနဆရာပြောတဲ့မျိုးဗီဇကြောင့်နော်အဲအဲ့လိုမျိုးနော်လုံးဝကိုအပြိုဖြစ်မလာတဲ့ဟာမျိုးကြီးရှိတယ်နော်အဲ့ဒါဆိုစောစီတိမှသာနေအဲသူ့ကိုတေချာစမ်းသပ်စစ်ဆေးပြီးတော့သူများနေတူပေါ့နော်အပြိုတွေဖြစ်လာအောင်ဆရာတို့ဟော်မုန်းတွေပေးပြီးတော့ဆေးကုပေးလို့ရမှာ။အဲအဲ့ဒါကမျိုးကြီးဖြစ်တယ်နော်ဒါလည်းနော်ခါးတွေတင်းနေရင်နေနဲ့နော်မင်းမပြောတော့ဖြစ်လာတယ်ဒါပေမဲ့ယာသီမလာတာပေါ့နော်နောက်ဆုံးအဆင့်ဖြစ်တဲ့ယာသီလာတာမလာတာအဲ့ဒါကတော့ဆရာဘယ်လောက်ထိစောင့်နေရှိလဲဆိုတော့16နှစ်ထိစောင့်နေရှိရတယ်နော်အဲ16နှစ်ပြည့်တဲ့အထိမှယာသီမလာဘူးဆိုရင်တော့ဒါအဲဆရာဝန်နဲ့ပြရမယ်ဒါပေမဲ့ဒါကတော့ဒါအကျဉ်းချင်းပြောတာပဲန
เนาะลีเนี่ยฐานที่တော့မှတ်လို့မရဘူးဆက်ဦးနာပြောပြီးပြီလीเนาะခုနကတော့အဲမှာအောက်ကအပြူမေးပိတ်နေတာဆိုလို့ရှိရင် तू อ่ะဆက်ပြီးတော့အပြူဖြစ်တဲ့အချိန်မှာတည်းကရာသီသွေးတွေဆင်းနေဆင်းတဲ့ရာသီသွေးကအပြင်ကိုမထွက်ပဲအထဲမှာအောင်းတာလीအောင်းရင်အောင်းရင်နေတစ်ပြေးပြေးနဲ့အများကြီးဖြစ်လာမှာအဲ့လိုမင်းကလေးမျိုးဆိုလို့ရှိရင်တော့ဘာကိုတတိထားကြည့်ရလဲဆိုရင်လာစဉ်လာစဉ်ရာသီလာတဲ့အချိန်ကျရင် तू อ่ะအောင်းတာเนาะဒီဝမ်းပိုက်တည်းကအောင်းနေဟာတင်းနေတော့တစ်ခါကြလို့ရှိရင် तू อ่ะအဲ့မှာအလုံးတစ်ပိုက်အောင်စမ်းမိတာမျိုးရှိတယ်เนาะအဲ့လိုမျိုးပေါ့เนาะရာသီလာမဲ့အချိန်မှာ तू အောင်းနေတင်းနေဒါရာသီတော့မလာဘူးဆိုရင်အဲ့ဒါလည်းဖြစ်နိုင်တယ်အဲ့တော့မိဘတွေအနေနဲ့ကเนาะဟုတ်တယ်မလားဒီမျိုးပွားရင်ကတွေကိုယ့်ရဲ့ကလေးရဲ့မျိုးပွားရင်ကတွေငယ်ငယ်တွေကเนาะတို့အပြူဖြစ်လာပြီဆိုရင်နည်းနည်းတော့ကိုယ့်ဘာသာကိုလည်းကြည့်ဖို့လိုတယ်เนาะဒီမှာအပေါ့ရောပါရဲ့လားတစ်ခါကြလို့ရှိရင်လုံးဝကိုအပေါ့မပါတာကိုဘယ်သူ तू လည်းမသိဘူးမိဘတွေလည်းမသိဘူးဘယ်သူမှမသိဘူးနောက်ဆုံးအဲ့ဒီနော်ယောက်ျားလေးတယောက်ကသူ့ကိုခူးပြေးသွားပြီးတော့မှအတူတူနေလို့မရတော့မှဆေးရုံရောက်လာတဲ့မိန်းကလေးတောင်ရှိတယ်ဒီနော်ဒါမျိုးကတော့အဖြစ်သိဘူးပေါ့ဟုတ်ကဲ့သတိထားမှာပေါ့နော်ဟောအမှန်တကယ်ဆိုညီမတို့ညီမလူမျိုးဆိုရင်ပြတာနောက်ကျရယ်ပေါ့နော်အစီအရေးအခုဆိုလို့ရှိရင်အသက်ရွယ်အပိုင်းခြားနဲ့ပြလိုက်ပြောလိုက်တော့အဲတကယ်လို့ကြည့်ရှုနေရပြည်သက်တွေဆိုလို့ရှိရင်လည်းဘယ်အသက်ရွယ်ကနေဘယ်အပိုင်းခြားပေါ့နော်ဟဲ့ကိုယ့်ရဲ့ခလေးကရာသီသွေးမစင်းတော့ဘူးဆိုလို့ရှိရင်ဆရာဝန်နဲ့ပြသဖို့တည်သွားပေါ့ဆရာကြီးအသက်ရွယ်တော့နော်ခုနကလိုကြမ်းပြင်းတက်မှတ်ပြီးမယ်ခုနကလိုမျိုးလာစဉ်လာစဉ်ရာသီလာမှချင်းမအောင်နဲ့ရာသီသွေးမစင်းသေးဘူးဆိုရင်တော့16နှစ်ထိစောင့်နေကြရမလို့စောစောစီးစီးလာပြဖို့လိုတယ်နော်အဲ့လိုမျိုးတွေပါစောစောစီးစီးပြတာပို့ပြီးတော့စိတ်ချရတာပေါ့နော်ဆရာကြီးနည်းမတင်ငါဖြစ်ပြီဆိုလာပြရတာမမှားဘူးအဲ့ကြိုင်နေဆရာပါဆရာတို့ကဟာအဲ့လိုပေါ့နော်တို့တေချာစမ်းသက်စစ်ဆေးပြီးတော့အဲ့တကယ်လို့နော်အာစမ်းသက်စစ်ဆေးတယ်နောက်ဘလို့လိုအပ်တဲ့နော်ဟိုစစ်ဆေးမှုတွေမျိုးစုံလုပ်ရတာပါလုပ်ပြီးတဲ့ဘာမှမဟုတ်ဘူးဘာယောဂါမှမရှိဘူးဆိုလို့ရှင်အဲမိဘတွေရောဒီကလေးရောဒါဟာဟာဒါဘာမှပြဿနာမရှိဘူးသူအချိန်လေးတခုအဲစောင့်ဖို့လိုတယ်နော်တခါကျရင်မိန်းကလေးကသူ့ကိုယ်သူအရင်လှကျင်တဲ့အရွယ်လိုရွယ်ဆိုတော့သူကသူပိန်အောင်တင်းလောက်ထားတာပဲရှိနေတယ်ဒီနေ့ပင်အောင်လုပ်တဲ့အစားမစားဘူးဆိုလို့ရှိရင်လေ तू ကခုနလိုပေါ့ဟိုအပြူပေါ်ဝင်တာနောက်ကျသွားတယ်ရှိတတ်တယ်ရာသီမလာဘူး तू ကလည်းဟာတကယ်နော်အခုခင်မော်ဒယ်လေးလိုအရင်ပင်လေးတွေဖြစ်ပြီးတော့ရာသီမလာရလည်းဖြစ်တတ်တာပေါ့အဲအဲအကြိုင်တော့စောစောစီးပြဖို့လိုလိမ့်မယ်နော်ဟုတ်ကဲ့ဆိုရင်အရေးကြီးရဲ့မိကုံလေးပေါ့နော်ဒီဖိုင်းတက်အရေးကြီးရဲ့နောက်ဆုံးမိကုံလေးမေးချင်တာအခုဒီမိကောင်ပေါ့အရွယ်ပေါ့နော်ဆရာပြောရပြူပေါ်ဝင်တဲ့အရွယ်ပြူပေါ့အရွယ်လေးမှာဒီသူကိုယ်တိုင်ရရောဒီမိဘတွေရရောဘာတွေကိုသတိထားရမယ့်အချက်လေးရှိလဲဆရာကြီးအဲ့ဒါအရေးကြီးဆုံးပဲနော်။ဘာကြောင့်လဲဆိုတော့ဒီမိန်းကလေးတယောက်ဆပြီးတော့လို့ပြောင်းလဲသွားတယ်ဆိုတာသူဘဝကြီးတစ်ခုလုံးမှာကြီးမားဆုံးပြောင်းလဲမှုပဲ။နော်ဒီအပြောင်းလဲကိုသူကိုယ်တိုင်ကလည်းတည်တည်ချာချာနော်အဲတိတ်ပန်နီးချာချာကြီးသိဖို့လိုတယ်။နော်ချို့သူလို့ရှိရင်ဟာမရသည်ဒွေးစင်းတာခုနလိုနော်ပြောင်းလဲနေဖြစ်တာမသိဘူး။ဆရာနဲ့ရဟန်းရင်းနေတဲ့နော်အမ်ကလေးသူဆရာမိုက်သူပြောမှုတယ်နော်။ရသည်လာတဲ့နေ့မှာသူ့မှာအိမ်မှာတယောက်တည်းစဖတ်နေနေသူ့ရီစင်းလာတော့အမဟာနတ်ပြီးတော့ငုံမိတယ်ဗောနော်ဟာကြောက်တော့နော်အဲ့တော့သူ့မိဘတွေလည်းခါမှလာမပြောဘူးသူတရားဟုတ်တဲ့အိမ်ထဲမှာရှိတဲ့အချိန်မှာဖြစ်သွားတာနော်အဲ့တော့တကယ်တမ်းကျတော့ဒီဆရာမကြီးငငယ်တော့သူ့မိဘတွေကတကယ်ဆရာဝန်နေဗျဆရာဝန်နေတော့မှနော်ကိုယ့်ရဲ့ကလေးလေးကိုဒါတွေမပြောပြထားဘူးဆိုရင်ကြံတဲ့လူတွေဆိုပြောမနေနဲ့အော်ပြဿနာပါလေဆိုလို့ရှိရင်ဒီလိုမိကောင်ပေါ့နော်အပြူပေါက်လေးဖြစ်လာတယ်အပြောင်းလဲတွေအများကြီးဖြစ်တယ်ဒါဒီကလေးကလည်းအဲ့ဒါကိုတေချာမသိဘူးသူ့ရဲ့အပြောင်းလဲတွေဘလောက်ရေးကြီးမှန်းလဲလူကြီးတွေလည်းတေချာမသိဘူးခလေးလည်းတေချာမသိဘူး။ဘာကြောင့်လဲဆိုတော့အဲ့ဒီအပြောင်းလဲရဲ့နောက်ကွယ်မှာနော်နော်အလှပတွေပါတယ်။အဲ့ဒီအလှပရဲ့နောက်မှာအန္တရာယ်တွေရှိတယ်။ဟုတ်မလား။ပန်းလေးတွေလှလာရင်ဟာပြားပလုံးတွေဝိုင်းလာ။နော်တမီလေးတွေကောင်အရန်လှလာရင်သူ့စားခြင်းနဲ့ကြားတွေကချောင်းနေလား။ခုခေတ်ကနော်ဟာနော် IDK တယ်လီဖုန်းလေးတစ်လုံးနဲ့ဒီမိန်းကလေးကဟာသူကအရန်စိတ်ဝင်စားတဲ့အရာသူကလှုပ်လို့ရနေပြီ။ရေးစားထားလို့ရနေပြီ။အိမ်ထဲမှာစာကြက်နေတယ်မထင်နဲ့ရည်စားထားလို့ရတယ်။နော်အွန်လိုင်းကနေရည်စားဖြစ်ပြီးခဏလေးချိန်တွေးလိုက်ယုံနေအခုကြားလိမ့်မယ်နော်။ဒါကြဲနော်ဟိုတချို့ကကြတော့မုတ်ဆိုးတွေပေါ့နော်အဲ့လိုမျိုးမိန်းကလေးတွေကိုနော်အွန်လိုင်းကနေပြီးတော့ရည်စားဖြစ်အောင်လုပ်ပြီးတော့ဖျက်ဆီးနေတဲ့နော်အဲကြားမုတ်ဆိုးတွေရှိတယ်။တချို့ကြတော့လည်းယူသနဲ့နော်အဲရည်စားဖြစ်တာဖြစ်ပြီးညလုံးအဲ့လိုပေါ့အဲရည်စားဘဝမှာတွားပြီးအတူတူနေပြီးလိုက်ယုံမြနဲ့ခုနကလိုအပြူဖြစ်လာပြီဆိုသူဟာနော်တချိန်လေးတူတူနေလိုက်ရုံမြန်နေသူဟာကိုယ်ဝင်ရှိသွားနိုင်တယ်ခလေးအမိဖြစ်သွားနိုင်တယ်ဒါကိုသိဖို့လိုတယ်ဆရာတို့စီးုံနေစီးကန်းနေမှာအဲ့ဒါအမြဲတွေ့နေရတယ်ခလေးငငယ်လေးတွေခုမှစပြီးအပြူဖြစ်တဲ့အရွယ်လေးမှာနော်အဲ့လိုရာသီမလာဘူးဟာအဲ့လိုနော်အပြူတွေအန်နေအဲ့လိုကြည့်လိုက်တဲ့အခါကျကိုယ်ဝင်ရှိနေပြီနော်အဲ့ကြရင်ခလေးကလည်းဟာသူ့ဘက်သူဘာမှတတိမထားမိမိဘတွေကလည်းဟာရင်ကွဲပက်လက်ဖြစ်ရတယ်ဒါမျိုးတွေရှိပါတယ်နော်ဒါကြောင့်မလို့နော်ဒီလိုအပြူပေါက်လေးဖြစ်လာပြီဆိုလို့ရှိရင်ဒီအရွယ်မတိုင်ခင်မှာတည်းကဒီကလေးတွေကိုမိဘတွေရောဆရာတွေရောအကြောင်းအရောဒီလိုမျိုးပွားရင်ไงနဲ့ပတ်သက်တဲ့
တော့ကျမ်းမာရေးတိပညာရေးပေးရမယ်ဒီအပြောင်းလဲတွေအကြောင်းတို့အဲနားလေသဘောပေါက်အောင်နောက်ပြီးတော့ခုနလိုပေါ့အဲဒီအပြောင်းလဲတွေရဲ့နောက်ွယ်မှာဖြစ်တတ်တဲ့အန္တရာယ်တွေကသူကကြွတင်ပြီးတော့တိထားလို့ရှိရင်ဒီအန္တရာယ်ကနေပြီးတော့ရှောင်နိုင်မှာဘာကြောင့်လဲဆိုတော့အဲ့ဒီရွယ်ကနော်လူဟာသာအလိုအပြူကြီးပုံစံဖြစ်လာတာနော်ပညာလည်းမပြည့်စုံသေးဘူးအတိဉာဏ်ပညာဆိုလည်းလိုသေးတယ်အကြောင်းကလည်းမပြည့်သေးဘူးစီးပွားရေးကလည်းဘာမှမရှိသေးဘူးအဲ့ဒီချိန်မှာခုနလိုပေါ့လောကပင်လယ်ရေးတွေကိုအစောကြီးအဲ့လိုပေါ့အချစ်နောက်ကောနော်ကောက်ကောက်ပေါင်းလိုက်ပြီးတော့ဝင်သွားရေးကြီးကျယ်ပြဿနာတွေနဲ့တက်နော်ဆရာစီကသူအဲ့လိုကြီးလာကြတယ်ဟိုတနေ့ကလည်းလာတယ်လာပြီးမှစေကျော်တက်နော်အာကောင်လေးကလည်း9တန်း10တန်းကောင်မလေးကလည်း9တန်း10တန်းကိုဝင်ရှိနေပြီဟာဘယ်လိုလုပ်ရမှန်းမသိဘူးပေါ့နော်အဲ့တော့ပြဒနာသွားပြီးတော့ဒီကိုဝင်ကိုဖျက်ချပြန်တော့လေဟာဟုတ်တယ်မလားဒါမလုပ်တဲ့နဲ့အလုပ်ပဲလေမဖျက်ချလို့ယူမယ်ဆိုတော့ဟုတ်တယ်မလားကလေးယူမယ်ဆိုတော့ခုမှ9တန်း10တန်းပဲရှိသေးတာဟိုသွားယူပြီးတော့တို့ဘာနဲ့ဟုတ်တယ်မလားအေးရက်တည်ကြမလဲပညာလည်းမစုံသေးဘူးလေအဲ့တော့ဒါရီယာမဖြစ်ခင်တည်းဟာကြိုတင်ပြီးတော့ကာဝယ်နိုင်ဖို့ဆိုတာဥနာလို့ကျမ်းမာရေးတိပညာဘုဒ္ဓတရားနဲ့ပြည့်စုံမှုလိုပါတယ်အဲ့ဆိုမိဘနဲ့တာသမီးကြားထဲမှာရောကိုယ်ရဲ့ကြောင်းတက်နေရဆိုလဲကြောင်းမှရှိရဲ့ဆရာဆရာမတွေရောဒီမျိုးဆက်ဘွားကျမ်းမာရေကိုအသိပညာပေးတင်တာပေါ့နော်နော်တကယ်တမ်းကြောင့်ဆရာတို့ကကြောင်းနေမှာလीဒီရဲ့မျိုးဆက်ဘွားကျမ်းမာရေးအသိပညာကိုသင်ကန်းစာတရက်အနေနဲ့ကိုပါတင်နေပြီဘာကြောင့်လဲဆိုမိဘတွေကအာပညာပေးဖို့ဆိုတဲ့ကိစ္စမိဘလည်းသိအောင်မှကျမ်းမာရေးအသိပညာတခါလေမိဘလည်းဘာမှမသိဘူးနော်အဲ့လိုမျိုးကြီးတာအများကြီးရှိတယ်အဲ့တော့ဒီပညာရေးစနစ်အပြောင်းလဲမှာအဲတကယ်ကိုနော်ဒီမျိုးပဆက်ဘွားကျမ်းမာရေးပညာဟိုကျောင်းကြီးကျောင်းကြီးမှာနော်ဒါမျိုးတွေကိုတေချောင်းတင်ငန်းစာတရားနေနဲ့ဟိုပေးတင်ပြီးလို့ဆရာကတော့နော်အခုချိန်မှာယုံကြည်မိပါတယ်ဟုတ်ကဲ့ပါဆရာအဲ့ဆိုဒီနေ့တို့မျိုးစကားဝိုင်းဒီမှာပေါ့နော်ဒီစေကျော်သက်ရွယ်ဒီမျိုးဘဝင်တဲ့ဘယ်အချိန်မှာမျိုးဘဝင်နေပြီးတော့မျိုးဘဝင်နောက်ကျလို့ရှိရင်ဇေယဝင်နဲ့တပြတင်တယ်ဆိုတဲ့အကြောင်းအရာလေးပြီးတော့မျိုးဆက်ဘွားကျမ်းမာရေးကိုဒီအချင်းချင်းပေါ့နော်မိဘတွေရောဆရာဆရာမတွေရောပေးတင်တယ်ဆိုတဲ့အကြောင်းအရာလေးကိုသိရပါတယ်ဆရာကြီးအဲ့ဒီမျိုးမိကွန်းတွေဖြည့်ကြပြီးတော့ဆရာရေကျေးဇူးအများကြီးတင်ပါတယ်ကျွန်တော်လည်းထူးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဆရာဒီ process ကိုတစ်နှစ်တလုံးမှန်မှန်တက်သွားရင်အမျိုးသမီးတွေလက်ဆင့်ခံစားရတဲ့ဝေဒနာတွေကြောက်စရာမလိုတော့ဘဲအသားရည်မြုပ်ပြိုဆိုပြီးပန်းလေးတွေလိုလမ်းစမ်းလှပနေမှာပါ